ဆိုရင်လည်းဟာ
你讲你知，你问我咩道理咯？真系你讲你噶，何故不顾命守道理？哪有道理？道理你明啊？啊嗱，哪块？哪里做咩道理？一路阿姑都话咩事咯？要摆什么黑暗的嘛？有那么有水的？啊，什么有那么有？后边说的，谁说的？哪说？别的老牛呢？电牛？啊，你别的老牛嘛，水脑子里有住的高，电牛嘛，水脑子里有住的高，地头没了嘛？啊，这一代人了咯，一边啊，哪都不会包，哎，都别的，哪个来培养他的？是不容易看来的，都看得住，因为咱们看来的。哎，哪个人就是那高官，都把都这么的官的那些都给了他，你要把那苦留他。哪个人要出来，一马比了，就是一个比了的。哎，都把那人从那年以来的，那年以来的都会按那地面部把地头回来说呢，有土地头一点。如果把那说来说好，有土地，所以为什么？Every kind of shame, a bouncing, a bam of yellow like it. Mouse over the Mayas and choke. Julia saw, can't you those in a chop? Near Salian is a chop, huh? Should I be off? The Mayas and choke, Julia saw, can't you those a chop? Can't you Salian is a chop? Should I be off? Easy that you are, pay my novel, pay my novel, Saji, and other law, carnation in it, Pablo Shimina, they car, they buy, pay my novel, we should just see that they are here to the payment on it.Do say I'm a bad.ตัวนี่คนเสียใจบาบลมาจุกแค่นี่บ้าคนเสียใจนี่บ้าคนเสียใจบ้าอิสราเอลอุสาบีโรเยรูซาเล็มดูบ้านับบ้าต้องหาเฉลี่ยที่จะเจียวsorry leave on the top of the house.เราพูดอะไรมาหนูเซยูมาบินาเบย์มาลูกคอยเซยูมาบินาพูดอะไรมาหนูที่สองเลยจำเอาทีนี้อุสมพิจารณ์เนี่ยปัจจุบันเช็คเดอร์เว็บปัจจุบันเช็คดีอาร์เช็คพิมพ์เดียวมาเจอเลยแล้วนั่นเป็นเรื่องที่ยากพูดอะไรมาหนูพยายามที่จะมาเลยพยายามที่จะหาเข้ามาเลยพยายามที่จะตัวเองที่เราเรียนรู้ตัวเองสกาวเราเรียนรู้ว่าชั้นสี่เราพูดเราพูดไม่ได้ต้องเก็บมาเลยนั่นไม่ถือพูดอะไรมาหนูเนี่ยตรงนี้บอกอีกเรื่องหนึ่งสักหน่อยเพราะว่าจุงเนี่ยชาวเนี่ยดูดีเย่ตัวจังนอนจังเส้นจังจูงเนี่ยเราเป็นเด็กผิวตาไม่ใช่หัวเราไม่ใช่เป็นแบบนั้นผิวตาไม่ใช่ไหมเพราะเราโผล่เนี่ยอุ้ยสีแดงนี่เราเหม็นนะจ๊ะเนี่ยไปกับคุณลูกกูชิมากับกูพี่แม่เนี่ยเราเนี่ยชิบรอยเลยเนี่ยนะเนี่ยไปกับกูชิมากับกูเจ้าชิโนเนี่ยว่าเราไม่ใช่เป็นแบบนั้นแต่ถ้าเราไม่ได้อะไรสิ่งนั้นได้ไม่ใช่เป็นแบบนั้นแต่ถ้าเราไม่ได้อะไรสิ่งนั้นได้ไม่ใช่เป็นแบ
တရားနဲ့ဆက်သွားတယ်ပေါ့ဣသေရာတိုင်းမြာအချိန်အချိန်ဆိုတော့ပြည်ကကုန်းကျင်ချင်တာပူဆိုသွားတယ်တောင်းအားလိုလာတယ်ကိုယ်အိမ်ကိုချန်တဲ့အဲ့ဒီတော်လေးစိတ်ကလေးယူလာတယ်ရှစ်ပူဆောင်မယ်ဆိုရင်ရှစ်ပြောင်းလေးကိုပြရတယ်ရှစ်ပြောင်းလေးကစစ်စစ်ပြီးလို့ပူဆောင်လို့ရတယ်ပတ်စပေးမှပူဆောင်ရတာနော်ရှစ်ပြောင်းလေးပတ်စမလို့ပူဆောင်လို့မရဘူးတော့လည်းတော့လည်းတဲ့တော့ကြည့်လေကြည့်ပြင်မမနော်အော်ပြန်ကတော့ရှုပ်စုံဖို့တော့လာပြောရှိပြောင်းကြပြစ်ချာတက်ခေါ်ဟုတ်ခုပြစ်ချာ no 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 ပြစ်ချာတဲ့ကွာအဲ့တော့လည်းဟောတော့ဘယ်လိုလုပ်လဲကျွန်တော်တို့တော့ရကြည့်လေကြည့်လေဘယ်ပြဿနာလဲဘယ်လိုလုပ်အောင်လဲဒီတော့ကချက်ခုပြင်မယ်ကွာဟုတ်ဂျင်းစီမျိုးလည်းကောင်းသွားတယ်အဲ့မှာတစ်ခေတ်ဘူးဘောစားဆိုတာရှိတယ်သူချက်ကိုလေးစစ်ပြီးတော့ကောင်းတယ်ဆိုတာမင်းတို့တော့တော့အမှန်ရတော့မယ်ပြီးသူချက်ရှိပြီဆိုတော့ငါကတော့တော်တော်လေးပြောလိုက်မယ်ဆိုပြီးတော့ဆောင်းတော့တော့ငါကတူတူလေးစိတ်ကလေးကိုရပ်တင်ရလေးနေရောဟိုတို့ချာစိတ်ချမ်းတော့တတိမွေးလာတဲ့တို့ချာစိတ်ချမ်းရှိပြီဆိုတော့တို့နွားကိုစိတ်ချရှိနေဝင်လာတကယ်တော့တူတူကိုလို့ရောင်းတာဦးကိုလို့ပြန်ရောင်းလာတာဒါမှမဟုတ်နော်ဝင်လာတဲ့တို့ကတတကတော့ဂျွန်ဝေးစူပြိုးပြီဆိုရင်မလုပ်နဲ့စီကောင်းနဲ့ပြန်ရအဲ့တော့တတိကဘာလို့လဲစီဝါလေးကျွန်တော်ချက်တော့ပါမသိဘူးစီဝါလေးဖြစ်ဖြစ်ဖြစ်တကယ်စီဝါဖြစ်တဲ့အတိုင်းပဲအဲ့ဒီကနေညနေကြရင်အသာလေးမွေးထုတ်လေးနဲ့တကယ်ချစ်ပြောင်းလို့ရှေ့ရမှာပြီလားရှေ့တော့ကိုတော့ကျွန်တော်စဉ်းစားနေတာတော့ရှေ့ရမှာပြီရှေ့ပြောင်းပြီးပြောင်းတဲ့စီဝါလွတ်တော့ကြောင်းနောက်ဆုံးကြတော့ဘူးလေကတော့နေလာရင်ပန်းချလာတော့ပတ်စံနေရှေ့ကိုတော့ပြန်ချမှာနောက်ကြတော့ကိုတော့ကျွန်တော်ကတော့လေးရခီးကဘေးမှာတော့မနာကတော့အကြောင်းပါ။နွားဆန်နေပြီမှလည်းရပါ။အဲ့တော့မိမတော်ကဖရားသာအကြောင်းကိုွားတယ်မကြတယ်။ဘူးချန်ပါချန်နေပဲ။တကယ်ဖြစ်တဲ့ဖြစ်ချက်တစ်ခုရှိတယ်။တဝဲနေပါ။ဘုချောအောင်ဆန်လို့ရဲဘော်ကုန်းကြီးချစ်တဲ့လားအာဆန်မြန်လာချစ်တယ်။အဲ့ဒီကတော့မေတ္တာဆွဲချပါရှိတယ်။အဲ့မေတ္တာချွတ်ချွတ်မြေခံပေါ်ဆွဲချပါရှိတယ်။ယောဟန်ရလို့တလာအင်းတို့သွားတယ်။တကယ်လည်း၆နှစ်လောက်ပါ။၆နှစ်ခန့်တော့အင်းတို့သွားတယ်။တော့ဝင်လာခရီးနေတယ်။ကျန်တဲ့တောင်းကံတူတော့ရပါစားတက်ရတော့ကြည့်ကြ။ဘာလဲ။ရရခံတာတိုင်တော့ခံခံ။တုံးရတော့ဘာလဲ။ရခံတိုင်းတိုင်းတော့ရဟာလာတော့ဟာပြန်တော့ဓာမျိုးကတော့နည်းနည်းယူသွားတယ်ဘာလဲ။ဒါတော့ခံခံလို့ရစော။နည်းနည်းယူတော့ကိုယ်ကစားတော့။ယူရရပါလေကတော့ဘာလဲ။ကိုယ်ကစားတော့စားတော့ရရခံတော့ကောင်းတာကိုကြောက်တော့လာတော့ညံသွားတယ်။ကောစားကမြတ်ဝါကိစ္စရှိတို့ကမတရားတဲ့မှုလုပ်တာမဟုတ်လူတွေပိတ်စားနေပိတ်ကပ်ဖို့ရှက်သမားတွေကောင်းဖို့လက်ကျန်ပါတယ်မှာခေါရှိဖို့တရားဟောနေတာအဲ့ဒီကောင်းတာတော့တော့ကားရပါတော့တော့လည်းမြောက်ပါညာဆိုတော့ဘုံလည်းဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါစားတော့ဆရာမေဖီယိုယိုငါမတင်နေတော့တာဖီယိုယိုတွေ့ဘလောက်ရလဲဆိုတော့တစ်ထောင်200ပေးမယ်1500ပေးမယ်300ငါမတင်တော့ဘူးတော်ရပါစညာပြီးဝီရောညာဗီဒီယိုချညာဟာလေဗီဒီယိုလာချဲ့လို့ဖရီးဝင်လာတယ်ဟုတ်ကဲ့ချမ်းသာတင်နိုင်ပါခွာတို့တာချဲ့လို့ဘာမှမသိထားရောဟေးကျောင်းမှာလည်းသူပါလားဒီမြန်လာအဲ့ဒီဗီဒီယိုရုံနဲ့အန်ကူရဲ့ညနေချင်းဆိုင်မှာပြတော့ပြတော့လည်းမခံဘူးလေပြတော့ခဏဗီဒီယိုရုံမှာလာတာတတိယနေ့ကျောင်းအချစ်ချစ်ဒီမှာချမ်းသာတင်တော့ပြာကြောင်းနေရာလေးကြောင်းဖို့ပေါ့ကတော့အသာချီချီချာတော့ပြေးပြီးတော့ဖျားချောင်းဘက်စစ်ရှိတယ်ခေါတတ်နေပြီနွားရိုက်တော့ဝင်တော့ဖျားချောင်းလေနွားလေးဝင်တော့နွားသုံးတကောင်လားအမြုပ်လေးထွက်ပြီးတော့မို့ဟွာဆက်ဆူတာဟောတော့နော်ဒီမှာဆက်ဆူတာပေါ့အဲ့တော့အချင်းချင်းခွေတော့ပါလေးမချောင်းဖျားချောင်းဖျားချောင်းရဲ့အဖြစ်တကောင်ဟိုဟိုတဲဆောင်နေတဲ့ခန်းလေးရှိပြီးမှအဲ့တကောင်ပိတ်နေဘူးအဲ့တကောင်ကဖျားချောင်းကခုံးလေးအာလို့တိုက်ခတ်ကြိုးဟောဟိုဒဲနေဟောအာနဗီတို့မလေးတော့ကိုပြတဲ့အဲ့ဒီမှာလေအင်းဖျားချောင်းမှာဖျားမှာလက်မခံတာဟောနွားကိုပဲလက်ခံတာဟောအရမ်းအရာယေရှုကအိပ်ပိတ်လို့နေလို့မရတာယေရှုရဲ့နေရာမရှိဘူးယေရှုကခြာရယေရှုဘုံတော့အခြေချာဒါနဲ့ယေရှုဘာလို့ပြောတာလဲဘယ်ကျန်တော့မကောင်းပါဘူးသူတရားပြန်မှာတော့လေဖျားချင်းမလို့ရလားမတရားသောစီးပွားတက်မြချင်းမတရားသောစီးပွား
对不起。三十米对面那个地方都喜欢玩了，地方都喜欢玩了，对吧？是啊，我那老了，我尼姑尼姑尼姑，阿弟呢？啊啊，大家对对，姓马路姓马飘嘛。是啊，喜欢你哥哥的鞋子玩了。你讲没？你讲没？三年把你推没出来？哎呀，刚好写写出，刚好对的，那啥子都没变咯。大家没事啊，喜欢你了，刚好写啊，刚好的，喜欢就把那个留下来。喜欢喜欢，就是我们第二天就是把布告诉他的布，告诉他的布，讲讲别布，等于说的是告诉他改的布，不要说就是变了那片的，对呀，不要也是就是变他的改变，都比不了，都看谁比较偏的，帮我们中华百姓，谁要来偏他，我就偏百姓。是咯，大年送家伙，别住了，落他里边，落他里边了。好，我过了，我过了，是了，没办法，我也看见了，骗我来的。哎呀妈，就送去吧，你看，哎呀妈，该送去吧，你看。没弄明白了，那看他的车，我的车嘞，阿彪妹，没车我没车呗，这得苦我嘛，得苦，没地没那丫头干了，兄弟，啊，对面的在跑，没车。但是就他哭吧，他哭，那第一，那那样子吧，来，完了没？漂嘛哦，喏，这边真的漂嘛哦，我来没完了没嘞？漂嘞没？首先是吧，哎，你都是什么包袱皮的？那对呀，那对看看你嘛包的是啥？哎，你都是什么包袱皮的？哎，你看谁？那那包都是吵架来干嘛？得解呗？哎，你看谁嘛？小马虎就带着大钱，被买了吧？不花嘞？漂完了就是没了。被买了嘞嘛，他们为呢，就是随便了啊。特别的就是我，是站在外呢，被买了嘞嘛，对站呢，比如被买了路边天修的话，被买了对那样，啊，我学的过他嘞，就是被买了吧，学的过他，过他了，哎，学好路径了，什么事吧？你这学了学出来一条嘞，米老呢，他那叫家里的一条米了，哎，叫牛，像你那偷，啊，对你那那偷了，那是被买了吧？你就看那什么路啊，就家，就是我了，但是呢。Petmania, Aden, Tudiania, Moshi, Shiote, Tadiania, Shalom, we have Tama Pimano, Sadogania, Ziba, we have Tudia Pimano. Allo, what is that? You are? Did you have a man of 80 Kunasema? Do you are? 80 Kunasema, a good talk, we are, sorry, a tongue, eh? Sado. Sado, you don't know your mother. Need to do. Okay, now, how long is Sado? Turn me about a tongue, you know.被买了，被买了是不结婚的年嘞。他一离婚是嘛？被买了，被我拉的是不要结婚的年，是哦。够了，是谁来？不来。不要个，脑松到那把哪里？脑松到你啊，变成了嘞。那把哪里去的？脑松到你啊，阿拉话嘞。你也是来那块来问那个的，对不对？不要提，但想到问你的，被买是交流的高，那把哪里的看好？对也对，交流也对，那龙达被买了，问你了，为什么这位呢？龙达被买，到立马看到这个看到，急急流出来。来来，这个都十度，这个桥十度 ，OK。是吧？把他们俩一听，那么长时间别找别死的，就这样你要上台了，没得丫头不安心别死的，但这样你要上台不被买了，就这样拿完安心别死的，就这样拿完也别死的，他们要上桥，就这样上，反正都是桥，看看谁家的是桥。是什么样的呀？谁明白了？就是要被满了。满的丫头是我老板的亲家亲，也是的。在家老板的表爸们，满的满的呀，一天那么长时间，也是的。就这样的呀，是老爹了。满的丫头，他们老便宜，不要了。满的丫头，满的丫头，没出马片，也是的。但这样的呀，小人物被满了，就是要拿马片，也是的。是什么样的呀？谁明白了？就是要被满了。那谁叫到是我老板的亲家亲，也是的。你跟我嘛，那个男的，老手的呀，是的，几个老大被满到底，被压死，就是这样。比如给三牛角那把，就是这样，没有把钱的，阿门。
老看那那那一边的家伙都是楼来嘛，谁知道？那一边的我都有听到，对没？那都来都是来接你，那都来比较亲切，都是龙九九、八九、牛牛姑娘、弟看你，我奥秘没你，哈利路亚，哈利路亚，老孙你阿伯你阿婆来嘞。Eri nalunga bingman doli ni suni ni dinia thawa piaye endo. Ateno. Atashin no bingman no. Ano kula. Di bingman no ya ba bingman no ni le. Atashin no bingman no. Tani ane ni le bingman no ma u. Di ni ane bira ma kli kli mio kli mio ni yango. Shango ni Malaysia. Malaysia ni chitana na kami bale. America. Australia. Canada. Chitana na kami. Ano kula.ที่เป็นมารอเรียมาที่นี่เลยอะไรชิเอ้ยอะไรชิเนี่ยเป็นมารอเรียนี่อะไรก็ยาวลำยาวล่ะเอ้ยเป็นมารอเรียสู้ดีเลยมียาก็คริสต์เอาไว้อะไรจบตรียามเสียเองดอกมุบามุเลยเอ้ยยาวที่นี่จะรู้แต่ละมาเส้นเจ้ามุกเยอะไปที่นี่ยังเล็กมาที่เชิงเล็กก็เชิงมาตื่นด้วยที่จะคุณเรียนอะไรอันนี้จะมาเลยเนี่ยเนาะเขียนเล็กพี่ใหญ่ก้องชิมเองแบบข้าวว่าเนาะกล้วยเนี่ยยาจะมาเลยสรองเอ็นเทก้ามาจากเราคุณเดินมาเท่าเราพยายามยิ่งเตี้ยเราพยายามอะไรเนี่ยสู้ๆพยายามตัวเองนั่นเดียวกับพยายามขึ้นมาตุ้มเนี่ยจู่มีเช่นนี้แต่เดียวกับพยายามเนี่ยจู่มีเช่นนี้ฮัลโหลพยายามเนี่ยจู่มีเช่นนี้ที่ฮะตุ้ยจู่เนี่ยถ้าส่วนตุ้ยเนี่ยจู่พยายามเนี่ยเช่นนี้ที่เนี่ยจู่พยายามเนี่ยเช่นนั้นเนี่ยจู่นะเจเน่ด้วยตู่เจ้ยมันเตะเราสักใครเนี่ยเราสักใครเนี่ยเตะเราเตะเราทารับยาอีเตะเราทำไมเราจะขันยิ่งละสังห์แค่ยึดการอีบีเรามาตู่ทำไมเราจะขันยิ่งละสังห์แค่ยึดมาตู่กูดีกว่าเราเนาะ sorry กูดีกว่าเดี๋ยวจ้าเท่าไรใหญ่เดี๋ยวทำยาวยาเส้นเอ็นละสังละเราที่การีโก้ที่เราเอาเช่นสักพี่พูดสิจมาเนี่ยI got shot at that. I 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 got shot at that. I
不会试试啊，照片丢的。那你给我看一下你，这是有什么难保的？阿罗，你看没那个烂标的？第一呀，那个不都是你都看没？第一，第二啦，不都是你？我写个不少一万多没？啊，对嘞。
တကယ်ဆိုရင်ဘုရားမန္တမှုနဲ့ကျွေးရနော်အဲ့တော့မန္တမှုစားတာအီလုံးလို့တောင်းတော့မဟုတ်တာကျွေးတယ်တလားလုံးလုံးနှာခေါင်းကအနတ်နဲ့နှာခေါင်းကအနတ်ကျွေးတယ်ပြီးရောလို့ဟုတ်ပါကျွေးအဲ့တော့ရှင်ကိုကြောက်ရရင်ကျွေးစီအလုံးရှိဘူးလေမရှိဘူးအိမ်ရှိဘူးဘုရားရှိဘူးအဲ့ဒီတော့မှလည်းနေတော့မှပြင်းနေထောင်တော့ချက်အိမ်တော့ဘုန်းတော်ပဲပါဝင်တော့စောင့်လို့လောက်ယူမကပို့သွားတယ်ဟာလေလုယာကျင်းဝါတော်ရှိကျင်းဝါတော်အဲ့ဒီကျင်းဝါတော်ကိုကျင်းဝါပြားတယ်ကျင်းဝါမဲ့ရရမဲ့လေလားကြားလိုက်ချက်လိုက်ကြည့်အဲ့ဒီကျင်းဝါပြားတယ်လေပပတ်တယ်ရပင်းနဲ့ရတယ်ကျင်းဝါအိမ်လုံးလေအဲ့ဒီကျင်းဝါအိမ်လုံးလောက်ဖို့ဒီကျင်းဝါအပြားချက်ကိုမိမရတယ်မိမရပါတယ်လူတွေကသူတို့ရဲ့မှန်မှန်အဲ့ကျမမှန်ရှိမမရှိတော့သူတို့ကကျင်းဝါပြားတယ်တဲတယ်မှာကြောင်နဲ့တိုက်တိုက်တော့ဘာလို့ရလဲလူတိုင်းကြည့်ရတယ်အဲ့ဒီအနာပြင်းတဲ့ပစ္စည်းသူတို့ခန္ဓာကိုယ်အနာပါတယ်အနာပြင်းတဲ့ပစ္စည်းကျင်းဝါမှန်ပြည့်အောင်ပြည့်ကျင်းဝါများလေးကိုတဲတော်မှာကျင်းဝါရတော်လို့ကိုသူ့ပလိုက်တယ်ဗျာအဲ့ကျင်းဝါများလေးကိုရပင်းရိုက်လို့ပြီးတော့မှကျင်းဝါရတော်အဲ့ဒီကျင်းဝါရတော်မှာရေအဲ့ဒီရေကဘာလို့လဲဆိုရင်ရေပရောဖက်မင်းတီရေပူဇော်ပြီးတော့ထာဝရဘုရားရဲ့ရှေ့တော်ကိုဝင်ဖို့အဲ့ဒီမှာခြေလက်စကြောမိမလေးဟာသူတို့ခန္ဓာကိုယ်အနာပတ်အတွက်အသုံးပြုနေတာကျင်းဝါအမှန်ပါရှင်ဘုရားရဲ့ခြေလက်စိတ်ကလားနော်မိမလေးဟာသူတို့ခန္ဓာကိုယ်အနာပတ်ဇာတိအနာပတ်အတွက်အသုံးပြုတဲ့ကျင်းဝါပြမှန်ပြအသုံးပြုတဲ့ကျင်းဝါပြတွေကိုတဲတော်အတွက်သူလိုက်တဲ့အခါမှာရှင်ဘုရားရဲ့မင်းသီးထောင်တော်ပြရှင်တော်ကိုဝင်တဲ့အခါတန်ရှင်းစင်ကြယ်ခြင်းပဲရှင်ထက်ရတော့ကျင်းဝါရတော့ဖြစ်လာဟာလေလုယာအာမင်ဟာလေလုယာအာမင်ဒီတို့ရဲ့အနာပြင်းတဲ့ပစ္စည်းမိကောက်ဝဲမဲ့90lipstick with an ace slipper with an ace ဟာထာဝရဘုရားရဲ့ဘုန်းတော်အတွက်ပါဝင်လိုက်တဲ့အခါမှာအသင်းတော်ကျွေးချင်ပြီးဘုရားကဘုန်းတင်ရှာဖို့ဖြစ်တာ hallelujah hallelujah ဒီလိုပုံပြီးလှပါလာမယ်နှာခမ်းကြီးမစိုးရဘူးလှပါလာမယ်ဒီနေ့ခင်ဗျားရအောင်ဆုံးဖြတ်ခမ်းကြီးမစိုးရဘူးနော်ဟောပနာနေအောင်ဆက်နံဝိဒီတာတက်တင်ချောကဘုလား hallelujah hallelujah နောက်ဘုရားတက်ရှင်နေကိုဘုရားတက်ရှင်ဘုရားတက်ရှင်လို့ကျွန်တော်ဒီနေ့ဒီလိုရက်နေနိုင်တာဘုရားကတက်ရှင်မှုပြောတဲ့ခိုင်းတာမဟုတ်ဆိုမြစ်ဆွေအောင်လို့ဖြစ်ပြီးကြောက်ပါကြားလားကြားလားဘုရားပြီးပြောတာဟာလေလုယာအဲ့တော့အဲ့ဒီကျဲတော့ဘုရားကိစ္စနဲ့ Okay ကျွန်တော်ပါဝင်နေတူနေအားလုံးအတွက်တစ်ဖက်လေးဆရာကျေးဇူးပြုဆုတောင်းလိုက်ပါကျွန်တော်ပါဝင်ဆရာဝင်အောင် Okay ကျွန်တော်ပြန်ပြီးတိုင်းကြောက်ပါမယ်။ကျွန်တော်ရှင်ပါခုနကြားတဲ့အရာစကားပေါ်မှာလက်တွေ့ပေးကမ်းခြင်းအဖြစ်ကိုရောနိုင်ငံတော်အိမ်တော်တည်ဆောက်ခြင်းအမှုတွေယုံကြည်သောအဖြစ်ပေးကမ်းမှုတွေနဲ့ဆုံးဖြတ်ခြင်းနဲ့ဒီပေးကမ်းခဲ့တဲ့လူတွေအားလုံးလက်တော်ထဲမှာဆက်ကမ်းနိုင်ပါတယ်။